ရန်ကုန်မြို့လေကောင်မှာရှိတဲ့ရှားပါးနေထိုင်ရာရန်ကုန်နယ်ကအသိနေထိုင်လို့ရမယ့် project အသစ်ဆက်တစ်ခုကိုတည်ပြီးပြီလားဒါကတော့ရန်ကုန်မြို့ရဲ့အသေးနှလုံး Heart of Yangon HOY ပဲဖြစ်ပါတယ် HOY ဟာစုလီဖျားလမ်းနဲ့အနော်အထလမ်းတောက်မှာတည်ရှိပြီးစုလီဖျားမြို့တော်ခမ်းမစုလီရှန်ဂရီလာစုလီစကွဲရန်ကုန်ဘူတာကြီးတမနာရုပ်ရှင်ုံနဲ့နာမည်ကြီးရုပ်ရှင်ုံများအောင်ဆန်းကွင်းမဟာဗန္ဓုလပန်းချံတို့အပြင်လူမှုရေးစီးပွားရေးကျန်းမာရေးအားလုံးအတွက်ရန်ကုန်မြို့ရဲ့အထင်ကြီးနေရာအားလုံးရဲ့လက်တကမ်းမှာပဲတည်ရှိနေပါတယ်မြို့လေကောင်ဖြစ်ပေမဲ့မိုးချက်မှုမရှိပဲလှပတဲ့ city view ကိုတဝါကြီးခန်းစားနိုင်တယ်လို့အခန်းတိုင်းကိုအလင်းရောင်နဲ့လေကောင်းလေတန်းရအောင်စနစ်တကျဖွဲ့စည်းပေးထားပါတယ် facility အနေနဲ့ swimming pool gym sauna smart light system private lake 24 hour security နဲ့အဆင့်မြင့် facility တွေပါဝင်လို့မိသားစုတိုင်းစိတ်ချလက်ချနေထိုင်လို့ရမယ့်ကွန်ဒိုတစ်ခုပဲဖြစ်ပါတယ်။နောက်ပြီးတော့အားလုံးစိတ်ပူနေကြတဲ့ငလင်တန်အတွက်လည်း 8.5 အထိမြင်းကလေးတန်ခန္ဓာရည်ရှိအောင်အထူးဒီဇိုင်းရေးဆွဲတည်ဆောက်ထားပါတယ်။ investment ဘက်ကကြည့်မယ်ဆိုရင်လည်း downtown location ဖြစ်တဲ့အတွက်ကြောင့် rent and demand မြင့်ပြီးတော့ရေရှည်မှာ property value တိုးလာနိုင်တဲ့ project ပဲဖြစ်ပါတယ်။သတင်းထုအနေနဲ့လာမယ့်ဇန်နဝါရီ15ရက်ကနေ22ရက်နေ့ထိကျင်းပမယ့် Laos event မှာဝယ်ယူမယ်ဆိုရင်7,000ကနေ1,500အထိ discount ရရှိနိုင်မယ့်အပြင်နှစ်သစ်လက်ဆောင်7,150 pre-broker လက်ဆောင်နဲ့ maintenance fee တစ်နှစ်စာကိုပါထည့်သွင်းစီစဉ်ပေးသွားမှာပဲဖြစ်ပါတယ်။နောက်ထပ်ပြီးတော့အထူးကန်တူးရှင်အနေနဲ့2026ရဲ့ EV ကအသစ်ဆက်ကြီးကိုပိုင်ဆိုင်ခွင့်လည်းရရှိနိုင်ပါသေးတယ်ဒီလို special discount နဲ့တန်မိုးကြီးလက်ကြီးတော့အခွင့်အရေးတွေကိုလက်လုံးမခံရအောင်စိတ်ကိုဆက်နေနဲ့ appointment ရအောင်နိုင်ဖို့ကျွန်တော်တို့ရဲ့ hotline ဖုန်းနံပါတ်8855-22990နဲ့098855-22991တို့ကိုအခုပဲဆက်သွယ်လိုက်ပါ